우리 라오미야 그죠? 거기 넣자. 미국도 베트 사이에 기가 들어오지 시우리리라. 펀, 인카리스, 앤 데블로맨에 아디 데리네 사이네 자리. 이스라 베네메마 우리가 텐션 못하나 이네 스트링아 리미티드 스티디 탓해 니가 텐션 베 사이마 스티디 탓해 이러저러 니가 펼쳐메마 사라 우리 부스동리 사라 펼쳐메마 사이 오멘트네 메마 탓해마 텐션 치지요 에이 텐션 스티디 탓 텐션 스티디 탓 저러와 리보진 스티디 우떠오라 이러 저러디 리보진 스티디 우 우리가 라이비로 쇠비야 아미야레 저러 뼈게 인구진 씨 우리가 쭉빌라이도 미야오. 아까 인구진 씨 우리가 미디어 쏟아도 미야오. 또 보면 저로 담에 말이마. 댄치라이 신자로. 인구진 씨야 댄싱고 디가 찬아레 스키프데 때. 에이 댄싱 때 사이마. 인구진 씨야 우리가 미디어 쭉쭉도 하고. 우리 인구진 씨 컴퓨터 디라이테 플레이바 수바. 우리 테라레. 세야 토버스 로딩 라루. 팬티 로버스 로딩 라로 에이 메마 팬 쳇다게 스틸이야 레벨 라이 끼로 쳇쳐라 다 오버가 스틸이마 텐시 코라 스틸 레벨 공리네 라이 끼로 쳇쳐라 오버 파이버 투 쳇쳐다레 어 네고 시니레 스틸레 네고 시니레 스틸레가 라이 쳇쳐라 오베 네네 디게 네네 라이 끼 쳇쳐라 홀라 익스텐션 쳇쳐라 ओबेक अटेंशन स्टीली हा लेयान लाइक बीरो सीटया सीटया सोया कनारा और दुनिया के स्टीम में सोया पोला रे पे एडी स्टीली हा लाइक बीरो सीटला तो बीरो सीटला रे सोरा एई लो सीटला मु हा डी एन ली हा सो म पी दो आ थी ना माया देवी ने सोरा एक आदि लो लगा टूट तो आ देवी ने सोरा है जनो ले ने काई काना मारो सोरा है देवी सीटला लगा टूट तो आ ဒုက္ခနာဒီနေကိုတိုင်းဖြစ်သွားတယ်။ငကိုတိုင်းဖြစ်သွားတယ်။ဒီတော့ကွန်ကရစ်ကသူ့ကိုလိုက်ပြီးတော့ဆွဲပြီးမှရ။ rebar ကကွန်ကရစ်ထဲကနေပြီးတော့ဆော့ထွက်သွားလို့မရ။ slip လို့ပြောတယ်။ဒါတနည်းအားဖြင့်ဒီနေရာလေးကဆီထွက်လာရမယ်။အဲ့ဒါကိုလည်းပဲဆီထွက်နိုင်အောင်ကွန်ကရစ်ကကိုင်တာ။ကျွန်တော်လက်နဲ့ဒီပြင်ကိုကိုင်တာလို့ကိုင်တာကွန်ကရစ်ကဒီတော့ဒီနေရာလေးမှာ slip slip ဖြစ်စေဆော့ထွက်စေကွန်ကရစ်ကလိုက်ပြီးတော့တွေ့ထားမှရ။အဲ့ဒါကြောင့်ဒီလိုဒီနေရာမှာslim ဖြစ်အောင် and encourage တို့ slim ဖြစ်အောင်နော် slip ဖြစ်သွားလို့မရဘူးဖြစ်သွားရင် short ပြေးသွားပြီဆိုတော့ဒီနာလေးမှာ crack ပေါ်သွားမယ် slip ဖြစ်သွားတာမှာ crack ပေါ်သွားတယ် crack ပေါ်သွားရင်ဘာနဲ့သွားတူလဲ reposing stick อ่ะ short ပြေးသွားတယ်ကွန်ကရစ်ကနေပြီးတော့ light မထိနိုင်မထိနိုင်မဲနဲ့အဲ့ဒီ deviant လွတ်ထွက်သွားတယ်လက်နဲ့ဆွဲထားတဲ့ deviant လွတ်ထွက်သွားသလိုလွတ်ထွက်သွားပြီဆိုရင်အဲ့ဒီကွန်ကရစ်နဲ့ stick နဲ့ကြားထဲမှာဘာလေးပေါ်လုံးပြေးသွားပြီဆိုတာနဲ့ဒီမှာခက်ကြီးပေါ်လာတယ်။အဲ့တော့ဆီဘာနဲ့သွားကြည့်လဲဆိုရင်ကျွန်တော်ခြေပိုင်းကိုပြောခဲ့တယ်။အဲ့လုံးနဲ့ထည့်ထားတဲ့ဒီဘိုးချင်းစီးဖြစ်သွားတယ်။ကွန်ကရစ်ထဲကစတီးကကျွတ်ထွက်သွားပြီ။ကျွတ်ထွက်သွား။ခြေလုံးနဲ့ထည့်ထားတဲ့ reinforcing stick နောက်တစ်ချိန်လုံးရင်ပြင် moment ဖြစ်အဲ့ဒီစတီးပါခံသေးတယ်လို့ပြော။ဘာမှမလုပ်စီးဖြစ်သွားတယ်။ဒါကြောင့်ဒီဘိုးချင်းစီးနဲ့ကွန်ကရစ်ကြားထဲမှာ crack လေးတွေ slip ဖြစ်သွားလို့ crack မပေါ်အောင် in encourage ဆိုတော့and encourage pass slip ဖြစ်အောင်အဓိကတော့ rebound tension ညောင်းနေပြီးတော့ slip ဆောမထွက်သွားအောင် and encourage ဆိုတာလုပ်ဖို့လိုတယ်ပါလေ and encourage တာ hook to 90 degree bend hook to 90 degree bend ဒါ rebound ရဲ့ end မှာ rebound တစ်ခုသုံးရင် rebound ရဲ့ end မှာ hook to 90 degree bend လို့လုပ်ကြတယ်ဆိုတော့ကျွန်တော်တော့ rebound မှာ plane bar ရှိတယ်တစ်ထောင်းပါရှိတယ်အဲဒီကမှ plain bar တဖွန်ပါဆိုတဲ့မျိုးရှိတယ်အခုတော့ plain bar တွေက diameter အသေးလေးတွေခုနကဲမှာဆိုရင် 6 mm 8 mm ဟုတ်လား 6 mm 8 mm minor ring postman တွေတုံးတဲ့အဲ့ဒီ ring posting steel လောက်ပဲ plain bar ဒါဟုတ်ရင်ကျွန်တော်တို့ 93 94 ပေါ့အဲ့ဒီလောက်တုံးအောင်ဆို plain bar တွေဝင် diameter အကြီးတွေဝင် 16 mm 18 mm 20 25 25လောက်ကြီးကို plain bar ဝင် plain bar တဖွန်ပါတော်နေအေးဖြစ်တော့အဲ့ဒီ plain bar ဆိုရင်တော့တီတာပေါ့ဟုတ် 90 mm ဘယ်လောက်ကိုလောက်ရ
တနည်းအားဖြင့် concrete နဲ့ rainbow zinc စီးနဲ့တွဲဖို့အတွက် slip မဖြစ်တော့သူက plain မအောင်ဒီလိုပဲလုပ်ဟုတ်လားအခြေလေးဘာမှမပါဘူးအခြေလေးတွေမပါတဲ့အတွက် concrete နဲ့တွဲရအရင်နေတာဒါကြောင့် deformer ဆိုတာတတ်ထုတ် deformer ဆိုတာ concrete နဲ့ steel နဲ့တွဲဖို့ဘာ slip မဖြစ်တော့အောင် deform လုပ်တာဒါကြောင့်လည်း deformer တော့ရင်ဟူတူ90ဘယ်လိုမလုပ်ဘူးလို့ဒီလိုပြောတယ် deformer တော့ရင်မလုပ်ဘူးဒါပေမဲ့တဖော်မတော့လေအခုထည့်နေအဲဒါဆီကကြတော့ error စီအများကြီးရှိတာဟုတ်လားဒီတော့ကျွန်တော်ပို့ထည့်တာအခုတော့90 degree bend လို့တဖော်မတော့လေထည့်တယ်အဲကျွန်တော်ပုံမှန်ဆိုရင် planar မှာဒီကျွန်တော်ဟုတ်တော့90 degree bend လို့တော့အောင် planar တော့ဒီသတ်မှတ်တာ planar တွေအတွက် and encourage ဆိုတာ planar တွေမှာလာမှာပဲအဲဒီဟုတ်တော့90 degree bend ဘာစလစ်မဖြစ်တော့ဆောမထွက်တော့အောင်ဘုံတဖော်မစစ်ဒါမလို့ဘူးလို့ပြောတယ်အပေါ်မှာဆိုရင်ဒါကြောင့်တစ်ခါလေးခုလုပ်ဖို့အတွက်တိုးနေတယ်ဆိုတော့ rainbow zinc steel တောင်းတလေးတိုးနေတယ်။အဲ drawing မှာတော့အခုကြည့်နေတယ်ပေးထားတယ်။နိုင်ငံ band အနေနဲ့ပေးထားတယ်။ဒါပေမဲ့တိုးနေတယ်။ကျွန်တော် steel လေးခုလုပ်စရာမရှိတော့ဘူး။သုံးလို့မရဘူးသားပြော။ drawing ကိုကြည့်ရဲကြည့်နေတာအကုန်လုံးက drawing အတိုင်းပဲဟုတ်လား။ drawing အတိုင်းပဲဆို drawing ကခုပေးလိုက်ရင်ခုတယ်။ဟုတ်လား drawing က band ဆိုရင် band ရမှာ band ရမှာဖြစ်မှာ။တကယ်တမ်းကျတော့ theory ကိုကျွန်တော်တို့သိစားသိဖို့လိုတယ်။ deformer သုံးရင်အဲ့ဒီဟုတ်တော့90 band ကိုလုတ်ဆရာတော့လို့လုတ်ဆရာတော့ plain bar ကြောင့်သူတက်ပြရ plain bar ကြောင့်ပြရဒါပေမဲ့ကျွန်တော်တို့က city အတွက်အဲ့ဒီဟုတ်တော့90 band ကိုတောင်းနေတယ် deformer လည်းတောင်းနေတယ်အကောင်းပါလေမကောင်းလားဟုတ်ကောင်းတယ်ဟုတ်လားနည်းနည်းတူသွားတယ်ဆိုပြီးနည်းနည်းတူသွားတယ်ဟုတ်လို့ပို့အတွက်ကွေးဖို့အတွက်မရှိတော့ဘူးစီးရအဲ့ဒီစီးထည့်လို့မရဘူးလားလို့တော့ထည့်လို့ရတယ်ထည့်လို့ရပုံမှန်ဟုတ်ပြီအများကြီးပဲတကယ်တမ်းကျတော့ဒီဟုတ်ကကိုတော့ဆိုးတယ် steel congestion ဆိုတော့ဒီ congestion ဆိုခုတည်ကြောင်းလေးပြီးစတီထိုးမရတာလို့ခုတည်ဟုတ်တည်စတီ congestion ဒီ joint တွေနေရာမျိုးတွေမှာဆိုင်း column beam စုံနေ joint တွေမှာဆိုင်းခုတည်ကြောင်းလေးပြီးတော့အရန်ချုပ်ထွေးပြီးတော့ခုမင်းလောင်းလို့မရအောင်ဖြစ်တာခုတည်တော့အဲ့ဒါကြီးကြတော့တွားပြီးအနောက်ဆက်ဖြစ်တာတကယ်တမ်းကြတော့ဟုတ်လားဒီခုတည်မဟုတ်ဘူး90 degree bend လည်းပဲကျွန်တော်တို့က90 degree bend ကဟုတ်တယ်ပိုကောင်းတယ်ဟုတ်တယ်ပိုကောင်းတယ်တကယ်တမ်းစတီ congestion ကလည်း90 degree bend ကတက်တာခုကပိုဆိုးတယ်ကဲ LB ဘာစလစ်မဖြစ်အောင်ခဲ့တဲ့အရာဘာစလစ်မဖြစ်အောင်ကဲဒီတော့ခုစတန်ဒါခုဒီဘာတစ်ခုခုလေးကွေးဟလာဒိုင်မီတာလေးရအစဒီဒီသတ်မှတ်ဒီဘာကိုခုကွေးတယ်ခုကွေးတဲ့ဒိုင်မီတာသတ်မှတ်အနော်နဲ့ဒီခုကွေးတဲ့ဒိုင်မီတာက60 degree သတ်မှတ်ဒိုင်မီတာရဲ့60ကွေးရနောက်ကဒီဒါကစီမီဆိုင်ကယ်လေးလို့ဖြစ်တော့စီမီဆိုင်ကယ်လေးအဲ့ဒီအပူကောင်လေးဒီလက်လေးတစ်ခုရှိရသူ့ကွေးပြီးပြီးသွားတာပေါ့ဘူးအတက်လက်လေးတစ်ခုရှိတယ်အဲ့ဒါငါဘယ်လောက်လဲဆိုတော့ OTD ဒါမီတာရဲ့လေးစားဟောနှစ်လက်မှကွယ်ဒါမီတာလေးစားဟောနှစ်လက်မှကွယ်တာခုရဲ့ dimension ခုရဲ့ dimension ကဲဟုတ်ပြီဘာကြောင့်တော့ဒီလေးသတ်မှတ်နေတာလဲလို့ပြောတယ်ဘာလက်ကမှဒီခုတည်မဟုတ်ရင်တော့ဒီဘားလေးကိုကပ်ပြီးကွေးတာကြီးအများကြီးတွေ့ရတယ်။ဒီဘားလေးကိုတစ်ခါလေး construction ကမှားသွားတယ်။စိုးစုံကတော့ column position မှားတာ။ column position column position ကြီးဒါ engineer တွေကလည်းပဲစစ်တာဆေးတာတော်တော်အားနည်းပါတယ်။နေမူတယ်လည်းဖြတ်ချင်မချုပ်ွက်တဲ့ဆိုဝေးရောပဲ။ဟုတ်လား engineer တွေချုပ်ွက်တဲ့မစင်းနေဘူး။နေမူတယ်ဆိုရင်လည်းနေပူရင်လည်းမဖြတ်ချင်တို့ကျတော့ဟိုမှာ column ကလောင်းတော့မယ်ဟိုမှာ column ကဒီပုံစံထားပြီးစီးရယ်စင်လာပြီးတိကျစစ်တာစီးတာကို၄ပါးကို၄ပါးနဲ့ပြတ်စစ်ခိုင်း၄ပါးကို၄ပါးနဲ့စစ်ခိုင်းသူ့၄ပါးကောင်းဆောင်စစ်ပြီလားလို့တခုမေးလိုက်အဲ့ဝေးစစ်ပြီစစ်ပြီဆိုပြီးနင်းနေရဒီတိုင်းမဲ့လက်ခံလိုက်ပြီးတော့ကျွန်တော်တနေရာမှာစစ်လိုက်တဲ့အချိန်မှာကျတော့ဘာဖြစ်သွားလဲဆိုတော့ column position လွဲသွား column ကြီးပြင်ထွက်ရမယ့်နေရာမှာအပြင်နဲ့ဝင်ချသွားဝင်ချသွားအဲ့ဒီကြတော့နောက်တစ်ထပ်ရောက်ရင်မကောလန်စစ်လိုက်တဲ့အချိန်မှာအတွင်းဝင်သွားပြီဆိုရင်အပြင်ပြန်ထွက်သွားတယ်။ဒါတော့လောင်းပြီးနေပြီ။ကပ်ပြီးတော့ကွေးပြန်တက်ပြီ။စတီးရိုးကပ်ပြီးကွေးပြန်။သုံးလက်မှအတွင်းထဲဝင်သွားရင်သုံးလက်မှကွေးချလိုက်။စတီးရိုး။ဟုတ်လားဒါရီဗာလက်တွေကွန်ဆက်ရှင်မှာအများကြီးမှားနေကြတဲ့လူတွေ။ဟုတ်လားအငင်းကြီးတွေမျက်စိရှိမှမှားနေတာ။မျက်စိရှိမှတွေကိုတခါတည်းသုံးလက်မှဆက်။ကဲ။ကွေးထုတ်လိုက်။ဟုတ်လားအခုဒါကွေးထုတ်လိုက်။ကျွန်တော်ဒီမှာပြောထားတဲ့ခုရဲ့ theory လေးနဲ့ဆက်ဆက်ပြီးတော့ကျွန်တော်စဉ်းစားကြည့်သမ်းကဲဒီဘားလေးကိုဒီလိုပေးတယ်ဒီဘားလေးကိုဒီလိုကတ်ပြီးတော့ပွေးချလိုက်ဘာဖြစ်လဲဒ
ब्रदर और इसले का लाऊं हाबी दाखिल इसले लाऊं हाबी भी अभी इसे चेने उठी तो उसके लाये जो थे ताली तो जो आओ बैंग लाऊं ने कुंडी का किया और ना कुंडी का था गुज़ा लाओ मैं आ इबे जाऊँगा लुए दौर और ना मुझे सिंबे दौर लुए दौर ना तो रिबाउ वा कोई भी हो कभी कोई भी कभी कोई भी अरे रिबाउ डिनर ही मचे ने मेरी पॉन ही ဟုတ်လားအဲ့တော့မြန်မာကလေးဟိုပါလေးလိုက်ပေါ့နော်ဟုတ်လားလိုက်ပေါ့နော်ဒီတော့ကျွန်တော်ဒီလိုကွေးကွင်းစီတာလို့ဆိုတော့ဒီဘာကိုဒီလိုကွေးကွင်းစီတာအခုဒီမှာခုငါတော့မှာသစံရ ဒီဘာကိုသတိပါတိုင်းမီတာယူပြီးတော့ကွေးချလိုက်ကျွန်တော်တို့ကြီးချက်ဆိုရင်ဒါကိုကြီးအလုံးကြီးနေတယ်မင်းရဲ့ကြီးလို့ဆွဲလိုက်ကပ်ပြီးကျွန်တော်ကွေးလိုက်ဒါကိုကွေးတဲ့ဒေဒီယပ်စ်ဖုန်းကြီးလေးကပ်ပြီးကျွန်တော်ကွေးလိုက်60 dB 3 dB နဲ့ကွေးလိုက်ရင်ဒီညလေးမှာကပ်ပြီးတော့လားခရစ်ပေါ်လာခရစ်ပေါ်ကပ်ပြီးကွေးလိုက်ရင်အဲ့ဒီဒီဘာခရစ်ပေါ်လာတယ်အဲ့ဒီညလေးမှာခရစ်ပေါ
dinia ye process ai ri ba ye dinia process ye crack ma paw le niya ma ab ji be u di be tan ya le ab ho la pe ma paw le niya ma ai ab tan ya le u di be ya bi le ab tan ya dinia ma e session ma ji ya ai session ma ji yin ri ba ba be jan lo a li be jan lo au pe kaung pyan ni pyan ni lo di swa ya ko khan nai au ma la di area ဘယ်လိုမှမခံတော့ဘူး။အဲဒီဆွဲရအောင်မခံနိုင်တဲ့စတိ။ဟိုဘက်ဒီဘက်လုံးဝမပြတ်မှမပြတ်မှသစင်ကဆွဲရအောင်ဒီ processing နဲ့ area ခံ။ဒါကြောင့်တို့တို့ကအဲ့ဒီ crack မပေါ်အောင်ပါပြီးလေ။ diameter လေးပြီးရယ်။ crack မပေါ်အောင် diameter လေးပြီးရယ်။ကဲဟုတ်ပြီဒီနေရာမျိုးဒီလောက်သတ်မှတ်ထားလားဒီနေရာမျိုးပြန်မလား။တေချာပေါက် crack ပေါ်နေဒီစတိလေးတေချာပေါက် crack ပေါ်နေ။ဟုတ်လားဒါကြောင့်ဒီလိုအမှားမျိုးတွေတဲ့တွေ့မှာအများကြီးတွေ့ရတယ်ဆိုအမှန်တော့ကျွန်တော်တို့ဒီသစ္စာရသူဆေးရမယ့်အင်ဂျင်နီယာတွေနော်ဆေးရမယ့်အင်ဂျင်နီယာတွေကအဲ့ဒါကိုတိတိကျကျမစစ်ဘူးဒီလိုတွေထွေးရမှာကြောက်တယ်မိုးရွာတယ်ဆင်းရမှာကြောက်တယ်ရှုပ်ပွက်တယ်ဆင်းရမှာကြောက်တယ်နောက်များသောအားဖြင့်စိုးစုံကအောက်ပိုင်းကော်လံတွေမှားတယ်ဘွယ်တဲမှာလိုရတဲ့ကော်လံတွေအမှားဆုံးဟုတ်လားဘွယ်တဲမှာလိုရတဲ့ကော်လံတွေရဲ့အဲ့ဒီ spacing တွေတော်တော်များများမှားကြတယ်လုံးဝမစင်ဘူးအင်ဂျင်နီယာတွေလုံးဝမစင်ဘူးဟုတ်လားအတိအကျကျွန်တော်တို့ဒီဒီဘာနဲ့ပဲထုတ်ထားတယ်ဒီဘာနဲ့ပဲတိုင်းထွာပြီးတော့ဟိုဘောနေပြီးတော့တိုင်းပြလိုက်ရောဒီအတိုင်းပဲဟိုကလေဘာနေပြီးတော့ထောင်းထားတဲ့ကော်လံကမှန်လားမမှန်လားကျွန်တော်လုံးဝမသိဘူးဒီတော့ကျွန်တော်အရာစီအများကြီးပါနော်လက်ဒီကွန်ဆက်ရှင်မှာအရာစီအများကြီးသူတတ်မှတ်တဲ့အရာသဘောနားလည်မှုလို့လေဒါလေးကဘာကြောင့်တတ်မှတ်လဲဆိုဒီတိုင်းမလုပ်ရင်ကက်ပြီးကိုေးရင်မသွားဘူးအဲ့ဒီစတိခရက်ပေါ်သွားတယ်ခရက်ပေါ်သွားတာဘာဖြစ်လဲလို့ထပ်လေးရင်ဒါစတိအေရီးယားတချမ်းမဲ့ရတော့တဝက်ခရပေါ်လာရင်တဝက်ပဲရအောင် ES ပိုင်း2ပဲရအောင်ဒါကြောင့်ကျွန်တော်သတိထားဖို့လိုတယ်ဒီဘားလေးကပ်ပြီးကိုယ်ကိုယ်မရှိဘူးကော်လံဘားဆိုရင်ကျွန်တော်ဒါကော်လံရဲ့ဒီဘားလေးကိုဘဲလို့တယ်ကော်လံဒီဘားလေးကိုပလင်းကောင်းလေးချိုးပြီးတော့အပေါ်ကစတီးနဲ့ဆက်ဖို့အတွက်အပေါ်ကစတီးနဲ့ဆက်ဖို့အတွက်သူကအလေးလို့ဘယ်လောက်တတ်မှတ်လဲတာဒီလေးချိုး 1:6 ဆိုရတာ 1:6 ဒီဒေးလေးမှာကျွန်တော်တတ်မှတ်ချက်စတီးမနာအောင်တတ်မှတ်တာအပလင်းကောင်းလေးဟုတ်လားကိုင်းရင်တော့အဲ့ဒီ ratio ကဘယ်လောက်ပဲပြမလဲ1:6ဘယ်လိုရှိဟမ်တုံးလမ်းမကြီးကိုင်းရတုံးလမ်းမကိုင်းရင်16လမ်းမရှိရတုံးလမ်းမအတွင်းထဲကိုအတင်းကိုထုတ်ဖို့အတွက်ဘယ်လောက်ကိုင်းရ3:6 16လမ်းမတော့အတရားပေးပြီးတော့မှဘယ်လိုကိုင်းရဘူးဒါကဲဒါကျွန်တော်ဒီ column step လေးကတုံးလမ်းမဆိုသုံးလမ်းမစင်ဒီလဲငါဘယ်လောက်ရှိရမလဲပြောတာ16လမ်းမရှိရဘူးဆိုတော့1:6ဆိုတော့ပြောတာအများကြီးကပ်ပြီးကွေးပြလိုက်လို့မရဘူးကဲရည်ဒီတလက်မထဲမှာနေကိုသုံးလမ်းမထွက်သွားလို့မရဘူးတလက်မထဲမှာနေကိုသုံးလမ်းမထွက်သွားရင်အဲ့ဒီကောင်တိကျပေါက်ခက်ပေါ့ဒါကြောင့်ဒီဆယ်ကသူ့ရဲ့ဒီဘားလေးကိုစမ်းပြီးတော့ဒါလေးပေးထားတာဒီဘားလေးကိုခက်ပေါ်လာမပေါ်ဘူးဒါဒီစားစမ်းပြီးတော့မှဒီရီရှိုးလေးပေးထားတာဒါလေးပေးထားတာဟုတ်လားဒါလေးအလကားပေးထားတာမဟုတ်ဘူးဘာကြောင့်ပေးထားတာလဲဆိုတော့ပုံနာလေဘူးလို့လေ။ညောင်စတီးဒီကိုကပ်ပြီးမကွေးရဘူး။
ဟုတ်လားသစ္စာရကျွန်တော်ကိုယ်ရင်လည်းပဲတာမီတာသမှတ်တယ်ဟုတ်လားဆင်နာဟုတ်ဖြစ်တယ်ဟောကျွန်တော် 90 event and encouragement 90 event ဆိုတာခုလောက်ကျွန်တော် speaker တက်ရှင်မဖြစ်ဘူးဒါကြောင့်လည်းဒီမှာဟုတ်တယ်ရစီရန်ချက်တယ်ဆို90 event နဲ့သုံးရတယ်90 event ဒါ90 event နဲ့လည်းပဲနောက်လာတဲ့ deployment လင်းနဲ့တော်တော်များများမှားပြီးတော့စီးပင်းများအားလုံးကို90 event တိုင်းပဲသူစီးစင်ရတယ်ဟုတ်ပြီလားအပိုင်း deployment နဲ့ပြောတဲ့အချိန်ကျတော့အာမင်းသား top brain postman discontinuous အင်ကုနာကော်လန်နဲ့ဆုံးတဲ့နေရာကော်လန်နဲ့ဆုံးတဲ့နေရာပဲဖြစ်ဖြစ်ဟုတ်လားစတာဘီမောင်မှာဆုံးတာပဲဖြစ်ဖြစ်အဲ့ဒီလိုဆုံးလာခဲ့အဲ့ဒီ m bar ကြီးကျွန်တော်တို့ဒါပောက်ဖြစ်ဒီနေကိုပောက်ဖြစ်ဟုတ်ပြီတဆန်ဟာဘီနေကိုအဲ့ဒီဘာလေးပောက်ဖြစ် deployment နဲ့ဘာမှမလုပ်ဘူးဒီဘက်မှာလည်းဆက်ရှိတယ်ဆိုရင်အပိဓာရီဘက်စီနဲ့ဘိုးဘက်စီနဲ့မတူဘူးမတူတော့ဒီလိုဘဲလုပ်တယ်အန်ဒီဘဲနဲ့ဆုံးတယ်ဆိုပါအန်ဒီဒီဘဲနဲ့အခုဘဲလေးဒီလိုအဲ့ဒီဘဲလုပ်ရမယ့်ဒိုင်မီတာအဲ VDS ဆိုရင် 3dB ပဲမနေရဘူးဒီလဲလေးအတက်လဲလေးဘယ်လောက်သတ်မှလဲ 3dB သတ်မှလဲမာဒိုင်မီတာရဲ့12ဆဘဲလုပ်အောင်ဟောတခါလေး12ဆမပြေဘူးဆောက်လမလောက်ပဲပြေးထားတာတွေ့တယ်အန်ဒီဘဲမဟုတ်အန်ဒီဘဲရဲ့သတ်မှတ်ချက်ကဘယ်လောက်ရှိရမလဲ20 ရှိရမယ်အဲ့ဒါဟာကပြောတဲ့ basic ကိုကာကွယ်မဲ့နိုင်နောက်လာမယ့် deployment line နဲ့မရောနဲ့ deployment line ကတည်တတ်ဟုတ်လား tendency တခုဆွဲရင်တစ်ဖက်မှာမြုပ်ထားမယ့် line deployment line အခုဟာက end encourage basically မဖြစ်အောင်ကာကွယ်ဒါမဲ့ deployment ဆိုရင်တော့ဒါလိုလားဒါလည်းမလိုဘူးလို့ပြောတယ်ညော deployment ဖြစ်လို့နည်းနည်းတို့နေလဲတက်တနာတော့မရှိဘူးဟုတ်လားတိုးနေလေစက်နာတော့မရှိဘူးကိုကတဖော်မသုံးတော့တဖော်မသုံးနေတူပလိန်းသားဆိုရင်တော့ဒါတွေလုတ်ဖို့လိုတယ်ဒီတိုင်းလုတ်ဖို့လိုอ่ะဟုတ်လားစက်နာလမလုတ်ဖို့လိုတယ်ကြောက်ပြီဒါကျွန်တော်တို့ဒီ in encourage ကိုတုံးတာနောက်က deployment လဲအဒီနဲ့တော့ deployment ကြောက်ပြီကျွန်တော်တို့ဒီ decision development line ကရေးကြည့်ရင်ဖြစ်တဲ့အတွက်ဒီ decision development line နဲ့ပဲစအောင်ဒီမှာနေနဲ့ခုနကကျွန်တော် candidate ပါ PE တခုပေါ့ column နဲ့ PE နဲ့ set ဒါလေးနဲ့ပဲကျွန်တော်တို့ development line ဆိုတာဘာလဲဆိုတာသိအောင်အခုတော့ဆက်ပြထားတာကနေဒီပါပီနီတခုပါကနေဒီပါပီနီစစ်စင်အလုပ်ရင်းပြင်းအဲ့ဒီကနေဒီပါပင်းအော့ဖ်ဘက်ကို deflect ဖြစ်တယ်ကနေဒီပါပင်းအော့ဖ်ဘက်ကို deflection ပေါ့နော်ဒါ decline လို့ပြောတယ် decline မှာ deflection ဖြစ်တယ်အနည်းအားဖြင့်ပြောရင် negative bending moment မြန်မာကကုန်းတက်ပြီးကွေးတဲ့အတွက်သူ့ကို negative bending moment လို့ပြောဒီမှာပေါ်လာတဲ့ moment negative bending moment ဖြစ်တယ်negative bending moment top tension negative bending moment top piece ma tension steady beta အကြောင်း intensity top piece မှာရှိတယ် intensity top piece တဲ့တော့ rebar လေးလိုအပ်တဲ့ moment အတွက်တွေ့ပြီးတော့အဲ့ဒီ COD လိုထရားလိုက်ဒီပဲထက်ထားအဲ့ဒီ steady လေးအားလိုက်ဒီပဲကျွန်တော်ထက်လာတယ်တဖွန်ပါတော့နေအဲ့ဒီ steady ကျွန်တော်တဖွန်ပါတော့နေပြီးတော့and encourage တဖော်မှာတုံးတာခြင်းအဖြစ် and encourage ကတော့ရမှာပေါ့တဖော်မှာတုံးတဲ့ပုံလေးနဲ့ stay နဲ့တွဲတဲ့ဘာ slip မဖြစ်တော့ slip မဖြစ်နိုင်တနည်းအားဖြင့်ဒီဘာဆုံးမထွက်သွားနိုင်ဆုံးမထွက်သွားနိုင်ဒီဘက်တစ်ဖက်ကအဲ့ဒီ stay မှာဖြစ်နေတဲ့ tension ဒါအဲ့ဒီ stay ဆောင်းဆောင်းရင်းစီမှာခေါ်တော့ဒီ tension poses နဲ့ဆွဲထုတ်နေဆွဲထုတ်နေတနည်းအားဖြင့် ABN to FY ဆိုတဲ့ဒါ stay ဆောင်းဆောင်းရင်းစီမှာပါတဆောင်ရဲ့ area အမြောက် FY လို့ပြောတယ်အဲ့ဒီ tension poses နဲ့ concrete ထဲကနေပြီးတော့အပြင်ဘက်ကိုဆက်ထုတ်တယ်အဲ့ဒီ tension ပေါ်လာမှာပဲ AB into 25 degree ဆိုရင် 0.761 into FY အဲ့ဒီလောက် poses tension နဲ့ဆွဲထုတ်တယ်အဲ့ဒီ steel ကို concrete ထဲကဆွဲထုတ်ခန္ဓာရဲ့ area ပါလေလို့ပြောဆ
ွထုတ်နေတာကိုပြန်ပြီး restrain လုပ်ထားတဲ့အခါဒီနဲ့နေဖြစ်တယ်။ဆွထုတ်တာကိုကျွတ်မထွက်တော့မကုဏ္ဏဒီကူကျွန်တော်ပြုတ်ထားတယ်။ဆွဲအဲ့ဒီကုဏ္ဏကိုဂုံလေးထဲမှာပြုတ်ထားဆွဲ။ဟုတ်လားဆွဲ။လက်တူတူလေးညှုပ်ထားရင်ကျွတ်တော့။လက်အများကြီးညှုပ်ထားမှဂုံလေးထဲမှာလက်တစ်ခုနာ bond ဆိုတာကဟာ bond ဆိုကွန်ဗင်းနက်စတီနဲ့တွေ့တဲ့ bond stress လို့ခေါ်။ bond stress in addition is in bond stress be to 0.075 bond stress congruence t ne twe nine ne stress congruence t ne congruence ka ni lo t u light di swae tha nine ne stress ka ai daw ba ya 0.075 fcp. ကဲဟုတ်ပြီ။ကျွန်တော်အတိပိုင်း2900ရဲ့ပြည်0.075 into 2500. အော်ရင်းနေစတီနဲ့ဒါအင်ကာဘိုကျွန်တော်ကန်ဒီဒီဝါစတီဗီနီထုတ်ရှင်။ဒီဝါစတီဗီနီထုတ်ရှင်။နောက်တော့မှအကြံရတယ်။အကြံရနေပြီးတော့ပြီးငါနေပြီးတော့အင်ကာဘိုတွေပြုတ်တယ်။တိုင်းနေပြီးနေမှာကွန်ကရစ်ပြီးနေမှာအင်ကာဘိုပြုတ်တယ်ပြီးတော့အဲ့ဒီအင်ကာဘိုကိုသက်ဆိုင်ရကျွန်တော်တို့ဒီစတီဗီနီ အင်ကာဘိုအတဆင့်ပြိုက်ကြတဲ့ဆွဲထုတ်တဲ့ဆိုပါဒီမှာဘုံမဲ့ပေါ်လာတဲ့ဟိုဘိုးကြီးကိုဆွဲထုတ်တယ်အဲ့ဒီဘိုးလင်ဘယ်လောက်လဲဆိုတာအဲ့ဒီဘိုးလင်အင်ကာဘိုးရဲ့လက်ကဘယ်လောက်လဲဆိုတာဗာနဲ့တွေ့ရလားဒီကျွန်တော်တို့ဘွန်စတက်ဆက်တွေ့ရတာဘွန်စတက်ဆွဲထုတ်ပါလို့မရဘူးအင်ကာဘိုးကျွတ်ထွက်သွားရင်ဟိုကန်ဒီကြီးအောက်မှာဟုတ်လားဒီတော့ကျွန်တော်အဲ့ဒါကိုဗာန
0.03 0.03 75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 
Plating. Plating is taping it when it's sorry. When it's sorry. And now, in carbo. This is a bean to move all my carbo to put milk it. Let it put milk it. Kelvin, di inkabu, di sesuai di inkabu, nyukir arah leni. Kadron nyukir arah leni. Inkabu, kami semua nyukir arah leni. Jika, eh sini, hotel ni dati, hotel ni dati. Tapi yang kongri ni tu ni rei dia. Kongri dia mah nyukir rei dia. Karena bond stress ni pada biro, kalau sebiji biro. Kalau kongri dia mah di inkabu ada biro. So, we have a bond area. Below the area, land and two. Bond area, but land. Two pine, other more pine tea. Pine tea and two egg. Pine tea and two egg. Pine tea, but land. And two egg. Combine a contact in the area. Combine a contact in the area. New town, land here, egg. Now, you have a tea. Kalau AD and two, pelena. Ini di bawah ye, toko inkapu ye pelena. Kalau singgung ni ni dua ni area. Kalau and two, lalu 75 years. Kemudian ni, si ni dua ni constress ka 75 lama berkenaan. Kuwe dah saya tu ni le, di pusat kuwe tu ni. Kemudian dia cuma tegak. Tapi lama pusat. ไปกูเสร็จชุดเดียวชุดมาเท่าไหร่อีกตัวเล่นไปแล้วเอามาอีกทีอุดทันเลยแกวีจะเราเรียนยอมชุดเดียวโบเมไอ้โบเมยอมชุดเดียวเทนเซนโพเซสโอ้น่าสิบคู่เท่านั้นไอ้สิบคู่มาลานี่เด็ดสองสองยี่สิบเอ็ดเทนเซนโพเซสค่ะนอกจากนั้นถ้าเกิดมาจอมไอ้กับโบเย่เล่นอุบัติเหตุอะไรเนี่ยตัวเราดีรู้จะเราต้องเรียนเท่าไหร่บีบ้าเว็บชิปเช่นข้าวโบเว็บชิปเช่นเล่นจะคู่มีอุจจาระมาแต่พักก็สวยเอาเท่านั้น
di bawah sahun ini mah di ti lah ini. Kalau itu jauh itu sini mah. Five m n equal five e s f y into d minus e y two so the equation at moment drop kan itu kita. E s f y itu lah di situ sahun sahun ini mah dah lah ni lah. Di situ sahun sahun ini mah e p n d f y itu lah tension forces ni sesuai kan ni lah. Ini sesuai kan ni lah tension force kan. Kau ni tema tu tu ni ni utai. ดูเรียนอยู่ได้ได้ครับดูเรียนอยู่ได้สวยจุดต่อง่ายอยู่ได้สวยจุดต่อเอาละทีนี้ไอ้เล่นไอ้เล่นอุปาเล่นหรือเปล่าตัวนี้ไอ้เล่นตัวนี้ก็สวยไอ้สตีมอะเทนชั่นอะเทนชั่นสตีดูว่าดีเอดีเอ็นจูเอฟไฟส์เลยเทนชั่นฟูเซสที่จะบอกสวยตรงนี้ไอ้ฟูเซสก็ไหนโม่เลยคุณรู้ใช่ไหมเราเนี่ยว่ามันเลยสวยเล่นกันได้ไหมครับ อะไรเลยแต่พิเศษนี่นะตอนนี้ตัวนี้ตอนนี้ตัวไอจีเอ็นจูอะไรเนี่ยบอลสเปซกับรอเลยพอยต์ศูนย์ศูนย์สกอร์ดอทเอฟซีเอสพอยต์ศูนย์ศูนย์เอฟซีกราฟเอาบีตาเป็นไงที่ที่อย่างเนี่ยตอนนี้เหนียวอย่างนี้จะรู้ป่ะขนาดไหนได้เปล่าไอ้ยังกับพวกอะขนาดไหนเอ็นเชนพูดเนี่ยแล้วเนี่ยตอนนี้เอาเล่นเปล่าไอ้เล่นอุบาเล่นหรือเปล่าตลอดเลยตอนนี้ดูตัวนี้ เด็ดๆที่เท่าอยู่ยาบอกเช่นนั้นเอาสี่อาทิตย์ต่อไปพวกเราเนี่ยเป็นสี่อาคุณลุงเจเนสเป็นหัวยามาบุแล้วเราเลยเป็นเนี่ยมาเจ็บไปกูเซตตัวนี้เลยสี่อาทิตย์เป็นเนี่ยมาไม่เอาท่าเมนเลยแล้วเราบอกเขาเราเมนเลยเอทีรู้ปะมึงจะเอาเล่นเนี่ยเปียเปียที่ใจน่าเลยคอลัมฟิสก์เจ็บไปกูเซตตัวนี้เลยเซตตัวนี้นะคอลัมฟิสก์เจ็บไปกูเซตตัวเด็ดเป็นเนี่ยมาจุดท่าเลย เจเลบาร์เลยเก้าเลบาร์เจเลบาร์เลยเก้าเลบาร์เลยไอ้นี่คู่บ้องอะเอจีแล้วก็ยังเอจีเลยเอาละเราไปอะเอจีกูจะลองย้อนเลยยากแล้วก็เอจีเทนชั่นเสร็จยังเทนชั่นสี่ตัวแต่ไปกับสเวย์เราต้องไปมาเนื้อทามเองเลยที่ไหนที่เบนเนี่ยมาพาวด์ดูไหนที่เบนก็พาวด์ดูอะไรเลยไม่รู้ที่เอามาไปพูดซานไหนที่เบนตัวไหนที่เบนเลยไม่รู้ที่เอาเรดดี้บินยูเทลตอนเจ้าเนาะ ตั้งใจเนาะตั้งใจอ่ะโพสต์เนี่ยที่เราเราเนี่ยแค่อ่ะเลยตัวเองเช่นเดอะบล็อกแมนเนี่ยเอาละไอ้เล่นหัววิเศษเนี่ยตัวเองเช่นเดอะบล็อกแมนเนี่ยเอดิเทนชั่นอ่ะที่โอ้โหที่โอ้โหเอวีเอฟวันแล้วไปจะไปตัวเราเอ็กซิสต์วิเศษเดอะบล็อกแมนเลยไอ้ดิเทนชั่นวิเศษเดอะบล็อกแมนเลยไงไอ้เรา เส้นเส้นเดบลอมเมนเลยตรงนี้ใช่ไหมเยอะทางมาอย่างสี่แล้วเราเอฟไฟน์อ่ะบูเมนสี่เราดีเลยงาเราเดียสันเนี่ยตัวนี้เอสตีปลาต้องเราตัวเอาละห้าแต่มีแต่ตัวนี้ไฟมีวีบาร์กับวีบีอาตัวนี้ไฟมีสวัสดิ์เซมิเดอร์เดนเซนเดบลอมเมนเลยเราเนี่ยเลยสุดที่อ่ะ ดูเลสซี่ตรงนี้เลสเฟนี่ตรงเลสเฟนตรงนั้นเอฟไฟน์งาต่อป้าแต่มีจากเจอสมาร์ลูจีโร่ตรงนี้ไฟมีแล้วก็เดนเซนเดบลอมเมนเลยเอดิเทนชั่นซีโร่พอยต์ซีโร่โฟร์เอ็นทูซีโร่พอยต์เซเว่นเซเว่นตรงนี้ไฟมีเดียพอยต์เซเว่นเซเว่นเจสเปอร์เอฟไฟน์งาต่อปีเอสต์ทำไมจะมาสกอร์ก็ติดปลาตรงนั้น 27.9 27.7 28.7 28.9 inches. Too many lonely red, instant development in a problem. Now the economy is too late on it. Now slip the two hour of the Vita. Now the president can deliver it. 2-3 hours. The development in a key loom out. McKee, the Java pass slip to me, only the Italian. Prep for our two jar out, sit up, can deliver. Hold on, there's no depression to the linear river board. Craig report. Depression to the Craig board. Not each other. ที่การเรียนรู้ของเรามาที่เดเวลลอปเมนต์เลนเดนเซนเดเวลลอปเมนต์เลนที่กูเตรียมที่กูเตรียมที่สิ่งเดเวลลอปเมนต์เลนคุณให้กูอ่ะจะเสร็จแล้วมาว่า
20 inches လောက်ရှိဟုတ်လားဒါကြောင့်ဒီတန်ဖိုးလေးလည်းပဲကျွန်တော်ဖွင့်ပြအောင်28လက်မှာ25 mm လောင်းအတွက်28လက်မှာလောက်ရှိတယ်အဲ့တော့ကျွန်တော်တို့ development line ကို modification factor လေးရှိတယ် nation development line မှာ modification factorအော်ပိုင်းလို့ပြီးတော့ရေမော်ဒယ်ဂေးရှင်းဖက်ချာကြောင့်တော့ပြန်ပို့စမ်းတော့ရင်ပို့စမယ်ဆိုတော့တော့စတိတော့မဟုတ်ဟုတ်လားတော့ရင်ပို့စမယ်ဖက်တီဒက်တီတော့ရင်ပို့စမယ်ဆိုတာဖက်တီဒက်တီဒေတာနဲ့ equal ဆက်နေလားမှာမြန်မာတခုကဆက်နေလားမှာဖက်တီဒက်တီအများကြီးအဲ့တော့ top replacement တော့ CC နေတာတော့ button C ပဲဖြစ်ဖြစ် top C ပဲဖြစ်ဖြစ်အဲ့ဒီ session member session ကစနလမတဲ့ကြော်တဲ့ quantity ရှိအဲ့တော့ top replacement ပေါ့ top မှာစီထားလို့ top replacement တော့အောင်လို့ member site ကြည့်လိုက်ကို member site ကအရင်ကြီးသွားပြီဆိုတဲ့အခါမှာ top replacement တော့လာအဲ့တော့ဆိုရင်တော့ AD ကို 1.38 အခုနောက်တစ်ခေတ်နဲ့ session လမ27.79 ကို 1.3 နဲ့မြှောက်ပြီးတော့ကဲဘာကြောင့်တော့လဲတော့ခုနကလေကျွန်တော်ပြောတဲ့ ski နဲ့ပတ်သက်ပြီးတော့ site ကြီးလို့လေအဲ့ဒါစီအများကြီးလို့ site ကြီးလေးလေးဆွံ့ရမကောင်းလေလေ site ကြီးလေးလေးဆွံ့ရမကောင်းသုံးလေးလက်ဒီတိုင်းလေ site ကြီးလောင်းအောင်လေတည်ကြသေးလားဒီကုန်လေမတည်ကြဘူးအလဲမှာ file ဖြစ်သွားလာလို့မျိုးစုံဖြစ်နောက်ကုန်လေး site ကြီးလာလေလေမတည်ကြသေးဘူးဒါကြောင့်လည်းပဲ site ကြောင့် development line ကိုဘာနဲ့တို့ခိုင်းလဲ 30% တို့ခိုင်းတယ် 30% ကဲဟုတ်ပြီအာကိုရဲ့ site က predicted ဒီစနလမတဲ့ကြော်ရဲဆိုတော့နောက်တန်းလမခွဲပေါင်းရင်15လမ site 15လမ site ဒီ tip က15လမလောက်ဖြစ်နှလမခွဲထုတ်လိုက်တာ predicted ဒီကဘာဖြစ်လဲဟိုဘာ order က15လမဆိုနှလမခွဲထုတ်လိုက်တာ ਨੇ predicted ဒီဘာဖြစ်လဲ17ခွဲဖြစ်သွားပြီအဲ့ဒါဆင်1 by 3 ਨੇ ညောင်းမယ်တော့အဲတော့15လမဒီ tip ကစပြီဟုတ်လား14လမခွဲလို့3လမရှိမှမရှိရအောင်15လမစတယ်တော့15လမ်းမှစတဲ့ဘင်းတက်ကစပြီးတော့အပေါ်ပိုင်းဘင်းနေအကုန်လုံးဘာလဲညောက်ပြီးတော့မှာဘင်းနဲ့ညောက်ပြီးတော့မှာလေပြောလေ။ online ဘင်းနဲ့ညောက်။ဘာကြောင့်လဲဆင်ကုန်လေး site ကြီးလာလေ။ကုန်လေးလောင်းတဲ့အခါမတည်ထားဘူး။အဲ့ဒီစီးနားပေါ်ဝင်ခြင်းမှာကုန်လေး porous ဖြစ်သွားတယ်။မစင်လား။ကုန်လေးကစီးနားပေါ်ဝင်ခြင်းကကုန်လေးကခုနကကျွန်တော် 75 PSI နဲ့ဒါလေးနဲ့ညောက်။အဲ့ဒီကုန်လေးမကောင်းရင်ဒါတက်ကတော့တော့မရဘူး။ 75 ပါပဲ။ကွန်ကရစ်အဲ့ဒီစတီနာကတ်နေတဲ့ကွန်ကရစ်တွေကမကောင်းရင်ဆွဲထားနိုင်အောင်လားတော့ဆွဲထားအေးဒါကြောင့်ပိုသုံးလို့ပြောတာ 30% ပိုသုံးလို့ပြောဟုတ်လား 30% AD ကိုတိုးသုံးလို့ပြောနေတာကဲနောက်တစ်ခုကကြတော့ macro switch ဒီမှာတော့ကျွန်တော်ဒီကာဗာကာဗာနေသွားတာလို့ဒါလည်းလက်တွေ့မှာဖြစ်ပါတယ်ကာဗာလက်စက်ဒီဘာဒိုင်မီတာဖြစ်ကာဗာနေသွားတာလို့နောက်တစ်ခါကျွန်တော်တို့ဘာကလီယာစပစ်စီအော်ဂျန်ရယ်သူပြောတော့ဘာကလီယာစပစ်စီ 2dB ထဲနဲ့အာမင်းရကျွန်တော်ဘာစပစ်စီပြီးရတဲ့အရင်ဆိုရင် 1dB ပဲရှိတော့ 1dB ပတ်ဝန်းကျင်ဒီလောက်ပဲသုံးထားလေဆိုရင်ဘာကို close space လို့ဒီဘာတစ်ခုနဲ့တစ်ခုချက်သွားရင်ဟုတ်လားဒီဘာတစ်ခုနဲ့တစ်ခုကြားထဲမှာသူသတ်မှတ်တာကျန်ကဘာသတ်မှတ်လဲပြီးနေတယ်1dB ဒီသတ်မှတ်တဲ့အတိုင်းပဲကျွန်တော်တို့ကပုံမှန်ဖြစ်ကြစပြီးတော့ဆက်ကဘာပြောလဲဆိုတော့အဲ့လိုဆိုရင် 1dB ဒါဒီဘာတစ်ခုနဲ့တစ်ခုကြားမှာရှိရင်development line ကိုနှစ်ဆတူပြရမယ်လို့ပြောတယ်တန်းလာဖြစ်ရင်အဲ့ဒီ AD modification ကဘာနဲ့ညောင်းအောင်သူရဲ့ဒီနှစ်ဆညောင်းကဲဒီတော့ bus spacing 1dB နဲ့တော့လောက်ထားရင် 2dB ထဲကျော်ရင်တော့နှစ်ဆညောင်းပြမယ်ကြောင်တို့နိုင်ငံဒီဇိုင်းနေစဉ်ဒီတစ်ခုမှာသူကဘီဝေးတစ်ခုမှာဗာပဲသုံးလဲဆိုတော့စတီးနှစ်ချောင်းလိုက်တယ်ဒါလည်းတစ်ချောင်းအောင်ပဲတော်တော်များများကျွန်တော်တို့ဒါကိုသတိထားလို့ဘီဝေးတစ်ခုထဲမှာစတီး2နံပါတ်ပဲတယ်ဘုက္ကဒီချောင်းဒီဘက်ဒီချောင်းအကောင်လေးစိုက်ကြည့်သုံးတယ်ကျွန်တော်ငါဒီစင်ကုန်လေးစိုက်ကိုကြီးတုံးပြီးတော့စီကိုနည်းနည်းလေးပဲစီနည်းနည်းထည့်ပြီးတော့1000မှတော့စီ1000
ဝဲတိုင်းမိသားကြီးတော့ဟုတ်လားတိုင်းမိသားကြီးနဲ့ကြောက်မဲ့တော့လေကဲပြီးတော့ဘာစပီစင်မလုပ်လေဘာစပီစင်ဟာ 2TB တက်ညာကြောက်သူက 2TB တက်နဲမှာအဲဒီကိုဘာနဲ့မြောက်မလဲအဲဒီကိုညှင်းနဲ့မြောက်အခုကျွန်တော်ဘာတစ်ခုမှဒီကျွန်တော်မဲမှာတစ်ခုမှ2000ပဲတောင်းထားတဲ့အတွက် 2TB တက်အများကြီးကြောက်အဲ့ဒါဆိုရင်ခုနက 1.3 နဲ့ညှောက်တော့ပြီးတော့နာရတဲ့ basic deployment နဲ့27.79 1.3 နဲ့အရင်ညှောက်ကြည့်လိုက်ဒါကဘာ flow space မဖြစ်ဘူးဒီကနေ့နဲ့ဒီကူကြားထဲမှာအများကြီးရှိတယ်လက်မတဲ့ကြော်တွေ linear scale တွေလက်မတဲ့ကြော်တွေလို့ပြောကြတယ်ကြော်တွေဆိုရင်ဒီတိုင်းဒါပြောလဲ 26.13 အဲ့ဒီ low inches prosperity 36 လက်မ36 လက်မလောက်ရှိအောင်ဝဒီနဲ့ညှောက်ရင်38လက်မလောက်အဲ့လိုစီအောင်ဝဒီနဲ့ညှောက်အကဲရတာ less than 2TB ဆို less than 2TB ဆိုရင်နည်းနည်းတစ်ခါထပ်ညှောက်အောင် 2N ဒီတော့ကျွန်တော်ဘာလဲ top range နဲ့ fidelity ဒီကလဲ12လက်မဖြစ်ကျော်တယ်အဲ့ဒါအပြင်ဟိုဘာကကိုဘာတစ်ခုနဲ့တစ်ခုကြားထဲမှာ12လက်မခွဲပဲရှိလက်မခွဲပဲရှိနည်းနည်းညှောက်အောင်ပဲထပ်ပြီးကဲဒါထပ်ပြီးတော့နည်းနည်းညှောက်ဒီ ADO ထပ်ပြီးတော့နင်းနဲ့မြောက်ရင်ဘောင်းပိုင်း3နဲ့လည်းမြောက်နင်းနဲ့လည်းထပ်မြောက် ADO 2 ဒါ top ring boostman လည်းဖြစ်တယ်နောက်ကျွန်တော်တို့ကလည်းဘာလဲကြက်တယ်ဘာကြက်တယ်လို့ပဲပြောအောင်ဘာကြက်တယ်ဆိုတာ 2TB ထက်နည်း 2TB ထက်နည်းဘူးသူသတ်မှတ်တာအဲ 2TB ထက်နည်းပါတီယာစပေးစင်က 2TB တဲ့နေရင်ဒီနေတော့ကေဒါစင်နာမဖြစ်ပါဘူး 72.25 အဲ့ဒီတော့ inches အဲ့ဒီအများကြီးတော့ဒါကြောင့်ဘာမကြောက်အောင်ကျွန်တော်ကလူတွေမှာ give site မှာရဘာကြက်လေလေသူကနှစ်ဆဖြစ်သွားတော့ AD ကိုနှစ်ဆရည်သူကလောက်အောင်ဂျာလေးကကွန်ကရစ်ကဘယ်လိုမှဆေးချလို့မရတော့ဘာကြက်သွားတယ်ဒါကြောင့်ဒီဘာတွေမကြောက်အောင် place လုပ်ဖို့ဒီပြင်ကျွန်တော် 2TB တဲ့ကြော့အောင်တတိထားလို့ရတယ်။ 2TB တဲ့ကြော့ရင်တော့ AD ကိုနှင်းနဲ့မြောက်ဆရာလို့။ AD ကိုနှင်းနဲ့မြောက်ပဲနဲ့တော့ဒါ AD ဆိုတော့ဘာလဲဆိုတော့ကျွန်တော်ဒါသိအောင်ကျွန်တော်တို့ module လေးဆွဲထားတာ။အဲ့ဒီလိုလက်ဒီလက်ဒီလက်အဲ့ဒီလက်ကအခုဆိုရင်ဒါ52လက်မအောင်ရှိရပါဘူး။ AD တန်ဘူကကိုဘာကလုံးနဲ့တစ်လုံးရဲ့ spacing က 2TB မဖြစ်ဘူး။ဒါကြေဘင်းကြီးကလည်း24လက်မဘင်းကြီးပို့ပါတော့24လက်မဒီတက်ပြီ24လက်မဆိုရင်ပတိနဲ့ဒီ17လက်မတဲ့ကြော့ပြီးတိကြောက်အဲ့ဒါဆိုရင်ဘာနဲ့မြောက်အောင်နှစ်နဲ့လည်းမြောက်ဘာမှဘင်းနဲ့လည်းမြောက်အဲ့ဒါကျွန်တော် AD တန်ဖို့အများကြီးဖြစ်သွားတော့ဟုတ်လားဒါ AD tension ဖြစ်တယ်နောက်ထပ် AD compression အခုလမ်းဘာရီနဲ့ဆိုင်လား AD compression က 0.02DDF1 ဘိုင်းနာမှာစလောက်တော့အစီပါ AD compression ဖြစ်တယ်အဲ့ဒီတန်ဖိုးပရိတာနဲ့ equal 0.0003 3333 DDF1 ဒါ AD compression ဆိုတော့ဘယ်နေရာမှာသုံးတာလဲဆိုတော့ column ဆင်းလာတဲ့ speed ဖူတင်ရဲ့ကိုမြုပ်ထက်တာ column ဆင်းလာတဲ့ speed ပိုင်ကက်ထဲကိုမြုပ်ထက်တာကောလံစင်လာတဲ့စတီကိုဒီနယ်ကိုမြုပ်ခဲ့တာကောလံရဲ့စတီကကျတော့ compression steel ကောလံက compression ဘက်မှာဖြစ်နေတယ်ကောလံနဲ့စတီက compression steel ကိုပေါ့အဲ့ဒီ compression steel ကိုဒီနယ်ကိုမြုပ်ခဲ့တယ်လေဒီနယ်ကိုမြုပ်ခဲ့တယ်လေ compression deployment line ဖြစ်တယ်ကောလံနဲ့စတီကိုဒီနယ်ကိုမြုပ်ခဲ့တယ်လေမြုပ်ခဲ့တယ်လေ compression deployment line ဖြစ်တယ်ဘာကြောင့်လဲဆိုရင်ကောလံစတီက compression ဖြစ်တယ်ဒီလေ AD compression ဒါပူဒီမမဟုတ်ဘူးပိုင်ကက်တွေမြုပ်ခဲ့တာလေ column steel ပိုင်ကက်တွေမြုပ်ခဲ့တာလည်းပဲ compression deployment နဲ့ဒါ compression steel တွေကိုမြုပ်ခဲ့ရင် encourage လုပ်တယ်အခုဒါ column steel ဒီနေရာကစပြီးတော့တွေ့လဲကိုမြုပ်ခဲ့တယ်လေ two way steel လို့လည်းခေါ်တယ် two way steel ပါလေလို့ပြောရင် compression deployment နဲ့ two way steel ရဲ့ length ကပါလေ compression deployment length compression compression steel compression deployment length tension steelတင်းတင်းတော့ဘာလဲ။ဟုတ်ကဲ့။ဒါအပြင်ဘက်ကမဲမ။ဒါလို့စဉ်းစားနေတယ်မဲမ
ari steam compression le ma ma dai compression era u de ne u bana myo wa me lu pyo yin ad compression myo wa di phone na ne twa la ke hobi una swen ne 25 mm ba column cd ya 25 mm ba so yin 25 mm ba twa ad compression 0.02 25 ko le ma pa 25.5 and you F1 now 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 25.5 and you F1 now
0.0003 dBr 95 divided by 95.4 into F1 now. ဒီဘာတွေဒီဘာတွေစပ်လိုက်တော့ပဲ။ဒါလည်းပဲကျွန်တော်တို့ဒီမေမာကတင်းရှင်းအဲဒီစတီးမှာတင်းရှင်းဆိုရင်တင်းရှင်းဒီဗလော့မန့်အကြောင်းပြောလို့ဒီဟုတ်လားမေမာကကွန်ပရက်ရှင်စတီးလဲကွန်ပရက်ရှင်ကွန်ပရက်ရှင်ဒီဗလော့မန့်လည်းနေဟုတ်ကဲ့ဟုတ်ကဲ့ကြောက်ပြီဘာလို့တက်ကြတယ်လို့ပါစပ်လိုက်ဒီဘာတွေစပ်အဲ့တော့အများကြီးကျွန်တော်တို့မိဖို့နှစ်ခဏမိရဲ့အရာပါစပ်လိုက်ဆိုရင်စပ်လိုက်
अब ये जो ना का मेसी में स्ट्रेस चुटे निया रे मा मसे पा ले दो तो जो तेरे रो बी ने तेरे कोलानी मा मेसी में स्ट्रेस पे मा ले सती हो मेसी में स्ट्रेस चुटे निया रे तू हम से आ लो तो मेसी में स्ट्रेस पे मा ले लो जो रो तेरे रो बी ने अने साइड बी ने मा चुटे ना पेनी स्ट्रेस हो अरे बी ने मा फिर ला में पेनी स्ट्रेस बी सुरा ले न्यूज़ ကျန်းရတဲ့ပုံစံပေါ်မှာမူတည်ပြီးတော့လုံနေလဲမျိုးစုံပဲပြီးတော့ဒီကတော့ဂရက်ဒီလုံနေလဲထွဲလုံပေါ့ဂရက်ဒီလုံဂရက်ဒီလုံအတွက်ဘင်းရဲ့ NCI နဲ့ကျွန်တော်တို့တွေ့တယ်လို့ပြောတယ်သူကမက်ဆီမမ်စတက်ဖြစ်တဲ့နေရာတွေကိုမဆက်ပါနဲ့ဆိုတော့ photon stick ဒါဒီ minimum attack ကို potential c ထည့်ပြီး photon tension spin lemma မဆက်ပါနဲ့ photon stick ကို lemma မဆက်ပါနဲ့ top stick linear lemma မဆက်ပါနဲ့ cross တွေ ကြာအောင် ဆက်ရမယ်လေ ဒါဆိုရင် ဆက်ရမယ်လေ maximum stretch တဲ့နေရာ ကြီး ကျွန်တော် ဆက်တော့ ဒါဆို ဆက်ရမယ်နေရာ ဘယ်နေရာ လဲ လို့ minimum stretch တဲ့နေရာ သုံးမဟုတ် compression senior. Now, let me compression senior.
tension C O tension ya ma mase bene bene ya ma ba se tension so ma ba se adaw se ya me dia bene ya ma se le tu tu soft D span le compression ya ma se bottom C se na ma mase bu una tainery ma se adi bene ngome diagram ne ti bi to a ma li bene ji ni ja na ni ya se ya me dia le tani ya ni jono se lite dia bene ya ma se tension C O compression ya ma se compression ဖြစ်နေတဲ့နေရာလေးမှာဆက်လိုက်တာစိတ်ချရဆိုဘယ်တော့စိတ်ချရတာမရှိတော့ tension C ကို tension ဖြစ်တဲ့နေရာမှာမဆက်ဘူး stress နေတဲ့နေရာမှာမဆက်ဘူးဘယ်နေရာသွားဆက်လဲ compression နေရာမှာသွားဆက်တာ tension စုံနေမှာသွားဆက်တယ်ဟုတ်လားကဲဟုတ်ပြီဒါ gravity load အတွက် moment တိုက်တယ်ကဲနောက်တစ် lateral load lateral load ဒါ diagram ကခုလိုကျွန်တော်တို့သိရမှာ lateral load တော့ဟုတ်စက်တယ်မင်း ground beam နေ ground beam နေနဲ့ lateral load ဒီလက်ဖယ်လုပ်လာရင် left to right လက်ဖယ်လုပ်ဒီ right လုပ်ပြီ။နောက်ရင် moment တိုက်ကံကဒီတိုက်ကံဖြစ်တယ်။အမှန်တော့ဒီလက်ဖယ်လုပ်ဆိုတော့လက်ဖယ်လုပ်ကြည့်တော့ဖြစ်တာမဟုတ်ဘူး။နောက်တစ်ခါဒီလုပ်နဲ့ပေါင်းနေတာ။အလေးလိုနေရာမျိုးမှာ तू ကဒီလိုလိုဖြစ်ပြီးတော့အဲ့နှစ်ဖက်မှာပဲအများကြီးလေ။တစ်ဖက်က positive ဖြစ်တယ်တစ်ဖက်က negative ဖြစ်တယ်။ဒီတော့ဒီ C မျိုးလေးခေအသွေးလုပ် only သို့မဟုတ်ကျွန်တော်စက်တဲ့မဲ့ only အဲ့တော့ဆိုရင်တော့အလေလိုနေရာမျိုးမှာဒီလို stress ဖြစ်တယ်။အဲ့တော့ဒီ C ကြီးကြတော့ဘယ်မှာဆက်ရမလဲ။အလေလိုနေရာမျိုးမှာပဲ top C နဲ့အလေမှာဆက်ပေါ့နော် C နဲ့လည်းဒါပေမဲ့အဲ့ဒီအဆက်တစ်ခုကပြန်လေးကြီးရှိနေလို့မရဘူး။50ရာခိုင်နှုန်း C ကိုပဲဆက်ခွင့်ရှိတယ်။168မှာဥပမာကျွန်တော်ဒီနေရာလေးမှာ C အဆက်တစ်ခုသုံးရင်နောက်အဆက်တစ်ခုကဒီနေရာမှာသုံးတယ်။ဥပမာ top C ဒီမှာဆက်ရင်ပေါ့နော် C ဒီမှာဆက်မယ်လို့တော့ဒါနဲ့နေရာပါပဲ။နော်ဒီက moment 0ဖြစ်တဲ့နေရာနာတစ်ဝိုက်မှာဆက်နေတာ။အဲ့ဒီကဘယ်လောက်ခွာရမလဲလို့ဘာခွာ။ AD tension ခွာ။ခုနပြောတဲ့ AD tension ခွာ။ဒါကိုထည့်ထားတဲ့ C ဒီအားလုံးက tension C တွေပဲ။ဒါကြောင့်ဒီမှာထည့်ထား C ဆိုရင်ဒါ tension C မိတင်နေနဲ့ဒီဆက်တယ်။ဒါကြောင့်လည်းပဲကျွန်တော်တို့က AD tension လို့ပဲဒီမှာခွာပြရအောင်။ဒီကဆက်နှစ်ခုကလုပ်ပြရအောင်။ top D ဒီမှာဆက်ရင် bottom C ဒီမှာဆက်စနလုစင်တာဒီစနခုရစနလုစင်တာဘလောက်ပါ AD tension ပါ AD tension ကဲဟုတ်ပြီဒါဘာနဲ့ဆိုင်လဲလို့ဆိုတော့ဘယ်နေရာဆက်ရမလဲဆိုတော့ဘာနဲ့ဆိုင်တယ်ဘာနဲ့ဆိုင်တာလဲအဲ့ဒီ moment diagram နေနဲ့သွားဆိုင် moment diagram ကိုသိမှ moment diagram သိမှဒီတိုင်းပဲ column ကျွန်တော်တို့ column တွေဘယ်မှာဆက်ရမလဲဆိုတော့ yeah ဒီ column မှာ easy load ကတော့ easy stress ကနေပြင်းနေပဲ။ column မှာ easy load ကြာ forces ဆိုကြော်ပြီ။အဲ့ဒီ B1 stress ကပြင်းနေ။အားလုံးညင်ညာပဲ။ stress တွေမတူဖြစ်သွားတာကဘာကြောင့်ဖြစ်လဲလို့ပြောတော့ဒီ moment ။အဲ့ဒီ moment ကြောင့် stress ကမညင်ညာဖြစ်သွားတယ်။ဒီဘက်မှာများဒီဘက်မှာနေပြီးဖြစ်ကုန်တာဒီ moment ။ easy stress ကတော့ the same to it ။ stress ကအားလုံး B1 easy stress ကပေါ့လားတော့ဆောက်နေရာတိုင်းမှာဖြစ်ဝင်။ moment ကြောင့်နေညာဖြစ်သွားတယ်။ဟုတ်လား moment ညောဒီလို stress တွေများနေနေရာဒီမှာ B1A + NC1 အများကြီးဖြစ်တယ်ဒီနေရာရောက်ရင် B1A + NC1 I0 ပါပဲကြံ B1A ပဲကြံတယ်အဲ့ဒါဘယ်နေရာမှာဆက်ရမလဲတော့ဒီနေရာ stress အနည်းဆုံးမှအလဲမှာပဲအဲ့ဒါ column ကြီးဆက်ရမယ့်နေရာ story ရဲ့အလဲလိုနေရာမျိုးမှာဆက်ရအဲ့လိုဆက်တဲ့အခါလည်းပဲ column C ကြီးဆက်ရင်တဲ့ကလုတ်ပြီးဆက်50%တစ်ဖက်မှာ50%ဆက်ဒီမှာအရင်ကကကော်လမ်ကတော့ compression steel ဖြစ်တဲ့အတွက် compression development လည်းတွဲရင်လည်းရတယ်ဟုတ်လားဒါပေမဲ့တော်တော်များများ tension မဲ့တွဲတော်တော်များများ tension ပေါ်လာခဲ့ရင်ဆိုပြီးတော့ splice တွေကိုကြတော့ tension လိုပဲ splice ဆက်တဲ့ link ကကြတော့ compression splice နဲ့ဆက်ဒါပေမဲ့ဒီပွားဝေးက tension လိုပဲခွာတာ tension လိုပဲခွာပြီးဆက်တာဟုတ်ပြီဒါတော့ positive ပါ compression လို့ခွာဆက်ရင်လည်းဘာမှပြဿနာမရှိဘူးဘာကြောင့်လဲ compression C တည်ကြအောင် compression C တည်ကြတဲ့အတွက် compression development line ခွာဆက်ရဒီနေရာမှာဒီနေရာမှာ50% ES ဒီနေရာမှာ50% ES အဲ့ဒီအဆက်နှစ်ခုဒီပိုင်းထဲမှာဆက်လို့ရအောင်ဒီပိုင်းထဲမှာဒီပိုင်းထဲမှာဆက်တာကိုပြောနေတာတစ်သက်ချင်းစီခွာပြီးဆက်လိုက်ဘာမှပြဿနာမရှိဘူးဟုတ်လားဒီပိုင်းထဲမှာလေးကိုဘာခွာပြီးဆက်ရမယ် AD tension ခွာဆက်နေတဲ့အကြောင်းလေးအဲ့ဒီ compression line ရ AD ခွာဆက်
ဒါဆိုရင်ရတယ်ကြောက်ဒီတာဆက်ပင်နေရာမှာဆက်ရမလို့ဆိုရင်ကသတ်မှတ်တယ်စကလုံးတစ်လုံးနဲ့ပြောတယ် maximum stress avoidance ဆိုပြီးပြောတယ်စင်ကသမတ်တာ maximum stress လို့ကျွန်တော်က minimum stress နေရာတွေဘယ်ဟာလဲဆိုတာ post diagram နဲ့ကြည့် stress ဖြစ်တဲ့နေရာအများဆုံးမှာမဆက် stress ဖြစ်တဲ့နေရာအနည်းဆုံးမှာဆက်လို့ပြောတာဟုတ်ပြီကျွန်တော်ဒီနေ့ဆိုရင် competitivity မှာဆက်တယ်တင်းချင်းကိုတင်းချင်းမှာမဆက်ပဲနဲ့ဘယ်မှာတော့ဆက်လဲ competition နေရာတွေမှာတော့ဆက်တာဒီနေ့အဲ့တော့ moment diagram ကိုရင်းနှီးမှာရအောင်ဆက်လိုက်ဆက်လိုက်က splice line ကကျွန်တော်တို့ဒီ development line အတိုင်းနဲ့ဆက်ဆယ်လေးနေရာ development line ဆက်ဒါတိမှာတော့ control binding wire ကြီးစီပြီးတော့ဆက်ကြတယ်တကယ်တမ်း complete နဲ့တွဲတာဒီဘာတစ်ခုဘေးက complete နဲ့တွဲတာပူပြီးတော့ complete နဲ့တွဲအဲဒါဒီစီကျွမထွက်ဆွဲလိုက်လို့ကျွမထွက်အောင်ဘာရှိလို့ AD ရှိလို့ဒီဘက်စီဒီဘက်စီကျွမထွက်အောင် complete နဲ့တွဲထားတယ်အဲ complete ထဲမှာပြုတ်ထားမယ့် link ကဘာ link development link တော့ဆက်လက်နေရာ development link အတိုင်းဆက်selling and development line အတိုင်းဆက်တာ tension t tension splice tension development compression t compression splice compression development now selling ya compression ဆိုရင် compression development line နဲ့ဆက်တယ်ကြောက်ပြီ selling ဒီမှာကျွန်တော် tension splice တွေအတွက် plus a splice plus b splice ဆိုပြီးတော့မျိုးရှိတယ် tension မှာ plus a splice plus b splice ကြောက်ပြီ a splice ကတော့တော့ဖြစ်ဖို့နည်းပါတယ်။ဘာကြောင့်လဲဆိုပိုထည့်ထားတဲ့ state es provider နဲ့ es require ကနှစ်ဆကျော်ကျော်ထည့်မှာ။ဖြည့်ကြည့်လိုက်တော့ area 1 inch square လို့ရင်ကျွန်တော်က2 inch square ကျော်ကျော်ထည့်ထား။ es provider es require တန်ဖိုးက greater than equal to ဖြစ်ရင်ဒါက plus a splice ပေါ့။ပိုထည့်ထားတဲ့ state လို့ရတဲ့ state နှစ်ဆကျော်ပိုထည့်ရတယ်။အစား1 inch square လို့ရင် 2.2 inch square ကျွန်တော်ထည့်ထားအဲ့ဒါဆိုရင်တော့နှစ်ဆကျော်ပိုထည့်ထားရင် 180 အတိုင်းနဲ့သုံးရတယ်ဆက်လက်က 180 အတိုင်းနဲ့သုံးရတယ်အဲ့ဒီ tension နော်အဲ့ဒီ tension ခုနကဖုံးလာတဲ့ကျွန်တော်သိခဲ့တယ် tension ရဲ့ modification တွေပုံပါလာ plus a splice ဆိုရင်ဒီ modification တွေ 1.3 လို့ 2 လို့ပုံပါလာအဲ့ဒါလည်းဆက်ရမယ်ဆိုတော့ဟုတ်လားအဲ့ဒါလည်းဆက်ရမယ်ဒါ condition နဲ့ပြီးသွားတာဘာကြက်မှနေနဲ့ညောင်းတယ်အမကျဘူးဒါတစ်ခုနဲ့တစ်ခုကြားမှာ 2dB ကျတော့ရဲ့ဆိုရင် 1.3 နဲ့ညှောက်ပြီးဆက်ရုံဒါပဲဆက်ရုံနောက်ကတော့အဲ့ဒီ 2dB ဆိုတဲ့အရာလေး limit လေးသတိထားဖို့လေ 2dB တဲ့ကြော်ရင်ဒါပဲဆက်ရုံ36လောက်မှဆက်ရုံ38လောက်မှဆက်ရုံဟုတ်လားကြည့်ဟုတ်ပြီ class base size က class A မဟုတ်ရင်တနည်းအားဖြင့် AS provided divider ပါ AS require အဲ့ဒီတန်ဖိုးက less than 2ပုံမှန်လဲ lesson 2မှာပါ။ဒါကြောင့်တော်တော်များများ splice တွေကို plus b splice လို့ပြော။ plus b splice ။အဲ့ဒါဆိုရင်တော့ 1.3 AD ထပ်ပြောက်တယ်။ဒါပြောက်ပြန်တယ် 1.3 နဲ့။ AD ရလဲဥမာ 1.3 နဲ့တို့ထားပြီးတာ။တို့ထားပြီးတာကိုတစ်ခါ splice အတွက်က 1.3 နဲ့တစ်ခါထပ်ပြီးပြောက်အောင်။ကဲဒီတော့ဒါကိုခဏမေးထားလိုက်။နင်းနဲ့မြောက်တဲ့အချိန်ကိုဒီနည်းနဲ့မြောက်တာလေးမိထားရင်တော့မှ 1.3 into 1.38 splice ကပလတ်ဘီစပလိုက်တွေဖြစ်တာများလေ။ဒါဆိုရင် 1.3 ပထမ top reinforcement ရော 1.3 နဲ့ထုတ်။နောက်ထပ် ES provider မှာ ES require က less than 2 တော့ 1.3 နဲ့ထုတ်အဲ့ဒီ။ဒါဆိုရင် 1.3 1.3 နဲ့မြောက်တော့ဘာရလဲ။ 1.69 into addition က 27.79 ကျော်ပြီ 46.97 ကဲကိုပါလေးလက်မွယ်နှလက်မအဲ့ဒီပေါဝင်ချင်းရှင်းရင်နည်းနည်းညှောက်ဆရာမလို့အဲ့ဒါဆိုရင်ကျွန်တော်ကိုပါလေးဒါကျဲရင်ဒီပါလေးကိုဒါကျဲကျဲလုံနိုင်လို့အခုကျွန်တော်ပြရတဲ့ spacing တော့ရှိဒီ spacing တော့ဒါရှိလို့တော့48လက်မဆက်ဘူးသတိထားလို့လေပင်းရဲ့ stay ကျွန်တော် place လုပ်တဲ့အခါမှာအဲ့ဒါကိုကြားလာရှိတဲ့ clear spacing ကအဲ့ဒီနှလက်မှာ 2dB ဘာ size ရဲ့နှလက်မှာဖြစ်နေရင်သူနဲ့ညှောက်အောင်ဆိုတော့ဒိထားလို့ဘာ size ရဲ့နှစတဲ့ကြော်နေရမှာဘာ size နှစတဲ့ကြော်နေရပြမသုံးမလုံးပါဆိုတော့နှလက်မှာဝတ်တဲ့ကြော်အဲ့ဒါဆိုရင်ဒီနှစ်နဲ့ညှောက်ဆရာမလို့ရင်48လက်မှာဆက်ရတော့နှစ်နဲ့ညှောက်ပြီဆိုရင်တော့ဆက်လက်ကြီးကဘယ်လိုဖြစ်သွားမလဲ60လို့ဆက်လက်ရ
ဒီစီကိုစောလာမဆက်နေရတယ်ဝမ်ဝမ်ဒီနေကဖြောင်းအောင်ပါဟုတ်လားဒါကျွန်တော်တို့ရေးကြည့်ရရဖြစ်တယ်ပြင်ဆင်ဒီစီကုတ်ကတော့အဲ့ဒါလေးကိုဘာမှမစဉ်းစားဘဲနဲ့ 60D ဆိုတော့ဒီစီကုတ်ကအရှင်းစပိုက်ဘလော့စက်ခိုင်း60 60 60 60နော်ဇမ60လမ60လမ60ဆက်လို့ပြောလိုက်ဒီစီကုတ်ကကိုးလောင်းဆိုးတယ်ဘာကလိုးစပိစ်ကြည့်လို့ကတော့မဆိုးတာဆိုတော့လမ60တဲ့ပုံများနေတယ် အမှ60တဲ့များသူကော်ဒီရှင်းလေးသူသွားတော့ကျွန်တော်တို့အခုစတီးမကြအောင်ယူဆက်လိုက်စတီးမကြဘူးဆိုရင်တော့60လာမှ၄ပြီလောက်ပဲဆက်ဖို့လို့ဟုတ်လား60လာမှ၄ပြီလောက်ပဲဒါအစံကုတ်နည်းနည်းဆက်ဖို့လို့ကဲတော့ compression splice length ကအဲ့ပိုင်း၆တောင်းထိုင်နေအဲ့ပိုင်းလက်ဆိုင်ကွဲ၆တောင်းအဲ့လက်တွေ့မှာလဲအဲ့လိုကြည့်ပါမယ်အဲ့တော့ကျွန်တော်စက်တဲ့ 0.005 dB/hour. เอาไปดาบล็อกเลย24.25 24.7 25แล้วมาล็อกเสียเอาล่ะ25แล้วมาล็อกเสียเดี๋ยวตะกะก็เลยเว้ย SC blind ตะกะนี้ SC blind เนี่ยตะกะคอนโทรลลงดาแล้ว 10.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 
24 25 လမ်းမှာဆက်ရုပ်ဆက်ရုပ်ပုံမိတာ splice ပဲနေရာမှာဆက်မယ် splice လမ်းပါလေဆိုတော့အဓိကဘေးလောက်တာ ID နဲ့ဆက်မယ်ဆက်ရုပ်တလို့24 25လမ်းမှာဆက်ရုပ်ဆက်ရုပ်ပုံမိတာ splice ပဲနေရာမှာဆက်မယ် splice လမ်းပါလေဆိုတော့အဓိကဘေးလောက်တာ ID နဲ့ဘေးလောက်တာဆက်ရုပ်24 25လမ်းမှာဆက်ရုပ်ဆက်ရုပ်ပုံမိတာ splice ပဲနေရာမှာဆက်မယ် splice လမ်းပါလေဆိုတော့အဓိကဘေးလောက်တာ ID နဲ့ဘေးလောက်တာဆက်ရုပ်24
splice length ပါလေ so အဓိက base load တာ ID နဲ့ base load တာ ID tension ID compression pass splice compression C compression splice compression deployment and etc tension C tension splice tension splice tension deployment and etc နာ basic ကတာဟုတ်လားအဲ့ဒီပုံမှန်မှာသက်ဆိုင်ရကျွန်တော်တို့ condition ပုံမှန်ပူတည်ပြီးတော့ data လေးကြောင်းသွားတော့ဟုတ်ပြီမှားရတာThank you.